အားလုံးပဲမင်္ဂလာပါတိကျစွာစိတ်ဝင်စားသူများအားလုံးကို Winstar Chani Lab Class Online Page မှာကြိုဆိုပါရစေ။ဒီနေ့ဒီမဲ့အကြောင်းအရာဒီတိကျစွာမှာအသုံးများတဲ့အခြေခံဝါကျပုံစံတစ်ခုဖြစ်တဲ့ Should ဆိုတဲ့ဟာနဲ့ဝါကျတည်ဆောက်ထားတဲ့ပုံစံနော်။သူကဘယ်လိုလဲဆိုတော့ Subject အရှိမ Subject ကဒီ affect နေရာမှာ should ပြီးတော့ object ပေါ့နော်အဲ့ဒါဒါအခြေခံဝါကျအဲ့ဒီအခြေခံဝါကျကဘလို့သုံးလဲဆိုတာလေးသိအောင်လေ့လာအဲ့တော့သူကအရင်ဆုံး should ဆိုတာက should ဆိုတာဖြစ်တယ်ပေါ့နော်ရှေ့မှာ subject မှာ collect တစ်ခုထားမယ် object ဒီနေရာမှာ collect တစ်ခုထားမယ်အဲ့ collect မှာကိုတည်တဲ့ schedule နေနေဖြည့်ဝင်ဝါကျတစ်ခုတည်ဆောက်ပြီးတော့ should ဆိုတဲ့အဓိကရှိရ subject နောက်မှာ object စကကဖြစ်ပါတယ် subject sub object ဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒါကဟိုဟာပေါ့ subject ကဘာဖြစ်ပါလဲဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်အဲ့တော့ဒီတိုင်းဆိုရင်သိနာလဲမှာမဟုတ်အဲ့တော့မနေ့ကသင်ခဲ့တဲ့ဟိုကလေးလေးနှစ်ယောက်နှုတ်ဆက်တဲ့ပုံစံလေးမှာနော်အဲ့မှာဘယ်လိုနှုတ်ဆက်လဲဆိုတော့နီဟောဝါဆူယန်ယန်ဆိုတဲ့ဟောကြစကားလေးသူတို့ပြောလိုက်တယ်အဲ့တော့အဲ့မှာဝါဆူယန်ယန်ကျွန်တော်ကယန်ယန်ဖြစ်ပါတယ်နော်အခုလောလောဆယ်တမဖင်းလေးနည်းနည်းရေးပြမယ်ဝါအတန်တော်လေးပါဝါဆူယန်ယန်အဲ့တော့ဒီဝါကြပုံနဲ့ဝါဆူယန်ယန်ဒါဝါကြတစ်ခုဖြစ်သွားတယ်အဲ့တော့ဒီမှာဆွဆိုတာဖြစ်တယ်ဒီကအဲ့တော့ဆက်ပြတ်နေရမှာဝါဆွကဖြစ်တယ်ဒီ object ကယန်ယန်ကျွန်တော်ကယန်ယန်ဖြစ်ပါတယ်ဆိုတော့ဒီပုံစံလေးဖြစ်သွားတယ်နော်အဲ့လိုပဲနောက်တစ်ခုမှာဝါဆူပေါပေါကျွန်မကပေါပေါဖြစ်ပါတယ်เนาะဝါရှိပေါပေါเนาะတိုးတန်အကြပေါပေါအဲ့လိုမျိုးဖြစ်တယ်အဲ့တော့သူကဒီဟွာကြပုံစံလေးမှာเนาะတိုးကဒီ subject of object ဆိုတဲ့ဒီဟွာကြပုံစံအခြေခံဟွာကြပဲဒီဟာကိုနောက်မှာအများကြီးသုံးပြီးတော့ပြောလို့ရတယ်ဒီ subject object နေရာမှာစကားလုံးနဲ့အများကြီးတည်လာရင်ဝါကျရင်အများကြီးပြောလို့ရတယ်ဒါအခြေခံဝါကျဒါအသေးချာသိအောင်လုပ်ထားမယ်เนาะအဲ့တော့ဒီဟာလေးကိုလေ့ကျင့်တဲ့အနေနဲ့ဟိုမနေ့ကတင်ထားတဲ့အရှိတ်တင်ထားတဲ့ဟာတွေမှာစကားလုံးအတလေးတွေရှိအဲ့ဒါလေးတွေကိုစာထိုးပြီးတော့ဝါကျလေးတွေပြောကြည့်မယ်เนาะအဲ့တော့ပထမဆုံးဝါကျတစ်ကြောင်းအနေနဲ့ကျွန်တော်တို့ကတငယ်ချင်းတွေဖြစ်ပါတယ်ဆိုတော့ဒီဝါကျအောင်ဒီပုံစံထဲမှာဘယ်လိုရေးမလဲเนาะအဲ့တော့အရင်ဆုံးမနေ့ကရန်ချမ်းတိုက်ဆူဆိုတဲ့ဟာတွေကိုတင်ပေးထားတာရှိတယ်အဲ့မှာအဲ့မှာကျွန်တော်တို့ဆိုတာဘာဖြစ်မလဲကျွန်တော်ကဝါကျွန်တော်တို့ဆိုအများကြီးဆိုတော့ဒီဆက်ပြတ်နေရမှာ woman ကဖြစ်ပါတယ်ဆိုတော့ should တငယ်ချင်းကဘာလဲဖန်ယူเนาะအဲ့တော့ကျွန်တော်တို့ကတငယ်ချင်းတွေဖြစ်ပါတယ်ဆိုတော့ဝါကြတကြောင်ရေးလို့ရပါပြီအဲ့တော့ hands ကိုကြည့်မယ် woman should ဖန်ယူကျွန်တော်တို့ကတငယ်ချင်းတွေဖြစ်ပါတယ်ဆိုတော့ဝါကျပုံစံတစ်ခုရပါပြီเนาะပြောလို့ရတယ်။ဟောနောက်ဝါကျတစ်ခုရှိမယ်။သူတို့ကကျောင်းနေဘက်တွေဖြစ်ပါတယ်ဆိုတော့အဲ့မှာသူတို့မနေ့ကတင်ထားတယ်เนาะသူတို့သူဆိုတာထားတို့ဆိုတော့အများကြီးဖြစ်တဲ့တော့ထားမန်ဖြစ်မယ်เนาะထားမန်ကဖြစ်ပါတယ်ရှစ်ကျောင်းနေဘက်ကပါတယ်အဲ့ဒီကလုံးเนาะထုံးပါဖြစ်လေထုံးရွှယ်နော်ကျောင်းနေဘက်ကထုံးရွှဲဆိုအဲ့တော့ဒီမှာတခုပြန်သူတို့ဆိုတာဖြစ်တဲ့အတွက်ယောက်ျားလေးလို့ပဲသူကသတ်မှတ်လိုက်နော်သူတို့မိန်းကလေးမဟုတ်ဘူးနော်မိန်းကလေးဆိုသူမတို့လို့ပြောလို့ရအဲ့တော့ထားမန်ဆူထုံးရွှဲသူတို့လေကသူတို့တွေကကျောင်းနေဘက်တွေဖြစ်ပါတယ်ဆိုတော့အဲ့တော့အခုမနေ့ကတင်ခဲ့တဲ့စကားလုံးလေးတွေမှာဟိုဒီစကားလုံးလေးရောက်အရင်လေ့ကျင့်တရားရပါလေ့ကျင့်တဲ့အခါကျတော့ဝါကျလေးတွေပြောလို့ရပါနော်အဲ့တော့ဒီ subject ဆိုဆိုတော့ဝါကျပုံစံကိုဟိုကိုတီးတဲ့စကားလုံးလေးကိုစလုံးလေးတွေမှတ်မိအောင်လေ့ကျင့်ရင်းနဲ့ထပ်ပြီးပြောကြည့်ကြအောင်เนาะဟောတော့ဝါကျတော့သူတို့ကဆရာမတွေဖြစ်ပါတယ်ဆိုတော့ဝါကျသူတို့ဆိုတော့ဒီမှာဆရာမဆိုတဲ့အတွက်သူကထားမန်ဆိုတဲ့ဟာမှာနှီးစွဖန်နဲ့ထား main clay ထားကိုသုံးလိုက်တယ်ဘာကြောင့်လဲဒီရှိကသူတို့ဆိုရင်တော့ယောက်ျားလေးထားလဲဖြစ်နိုင်တယ် main နဲ့အနောက်ကဆရာမဆိုတော့ main clay ဖြစ်သွားတဲ့ဒီထား main clay ထားကိုသုံးလိုက်ပြီเนาะထားမန်ရှိဆရာမပါလေเนาะစဉ်းစားကြည့်ကြပါ老师他们是老师သူတို့ကဆရာမတွေဖြစ်ပါတယ်ကျမတို့ကကျောင်းသူတွေဖြစ်ပါတယ်ဆိုတော့ဝါကျတစ်ခုကိုထပ်ပြီးရေးကြည့်ကြမယ်เนาะကျမတို့ဆိုတော့ဘာဖြစ်မလဲ woman เนาะကျမတို့
嘎皮巴人说了是我们是江都说了吧的学生然后我们是学生说了这么多个江都的皮巴人然后我家的江特几家没这么多个老婆干杯对吧说了哈这么多个说了这么多个说了我们皮巴嘎皮巴人是老婆干杯老婆老婆吧来说同事啊然后我们是同事这么多个老婆干杯对吧说了皮巴给那我就叫他老几家了也几家都如个波拉里吧波拉里皮巴人说了都如个老皮巴都如个他们嘎皮巴人说了是波拉说了姑娘多度拉度啥度说了波里说了吧来同伴哎呦他们是同伴都如个波拉里皮巴人说了我家里呀哎呦第一个第 subjects of objects 说了第 subnet 第少我都他的我家不提着我家不能也买他因为你三片欧洲的呀嘛这个龙里的我喵喵的要立了的我提嘛定他的这个龙里嘛我过给了查嘛定他的这个龙里的心他啥头皮表情他都没有立进喵喵立进这个表的喏而你我家不能呼噜噜噜噜心嘛定他的这个龙里的我呗立白比都没立进呢把将来说的这个龙里的都应都应呢都嘛咪咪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